โอเคဒီကကျွန်တော်တို့အစ်စဲမှာဘာလောက်တာကိုလေ့လာမလဲဆိုဖောင်လောက်တာတွေကိုလေ့လာမယ်နော်အဲ့တော့ဖောင်ဆိုတဲ့ comment ကိုသွားဖို့ဘယ်မှာသွားเสียမရှိဘူးဘာတောင်လဲဆိုတော့မမြင်ရဘူးလေသူကပွတ်ထားတာအဲ့တော့ကျွန်တော်တို့သူပွတ်ထားတဲ့ဒီရဲ့ဖောင်ဆိုတဲ့ comment လေးကိုကျွန်တော်တို့ဖော်ရမယ်ဘယ်နေရာမှာသွားဖော်မလဲဆိုတော့ကျွန်တော်တို့ကဒီဖိုင်အောက်ကိုတစ်ချက်နေလိုက်မယ်နော်နှိပ်ပြီးရင်ကျွန်တော်တို့က option ကိုဝင်မယ်option ကိုဝင်ပြီးရင်ကျွန်တော်တို့ကဒီ coexist 2ဘာကိုသွားလိုက်မယ်coexist 2ဘာโอเค coexist 2ဘာကိုတွေ့ပြီဆိုရင်ဟိုဒီမှာဆင်ကျွန်တော်တို့ကဒီပြထားတဲ့ comment တွေဟာ popular comment ဖြစ်နေအဲ့တော့ popular comment ကို popular comment ဆိုတာအသုံးများတဲ့ comment တွေပေါ့နော်အသုံးများတဲ့ comment တွေကတော့ဘယ်မှာဆိုဒီမှာမြင်နေရတာ哦အဲ့တော့ကျွန်တော်တို့ကသူဖွင့်ထားတဲ့ comment တွေကိုသိကျင်တယ်ဆိုတော့ကျွန်တော်တို့က comment not in the ribbon ကိုရေးလိုက်မယ်အဲဒီရဲ့ ribbon မှာမပေါ်ပြထားတဲ့ comment တွေပဲကြည့်ကြပါလေဆိုရေးလိုက်မယ်ရေးပြီးတဲ့အခါမှာကျွန်တော်တို့ကအောက်မှာသူမပေါ်ပြထားတဲ့ comment တွေအများကြီးပဲနော်အိမ်ထဲမှာ ready made ရှိထားပြီးတော့ပေါ်မပြထားတဲ့အရာတွေရှိတယ်အဲ့ဒီတည်းမှာကျွန်တော်တို့ကကျွန်တော်တို့လိုချင်တာဘာလဲဆိုတော့ကျွန်တော်တို့လိုချင်တာဖောင်ကိုရဖောင်ဆိုတော့ app ဆိုတဲ့ဒေကိုလိုက်ရှာကြည့်လိုက် e app ဘောတွေ့ဖောင်ဆိုဖောင်ဆိုတဲ့ comment ကိုတွေ့ပြီးအဲ့ဒါကိုရေးလိုက်မယ်ပြေးပြီးကျွန်တော်တို့က add ကိုနှိပ်လိုက်မယ်။အော်နှိပ်ရင် found ဆိုတာလေဒီမှာဝင်သွားပြီ။အဲ့လိုဝင်သွားပြီဆိုရင်ကျွန်တော်တို့က okay နှိပ်လိုက်မယ်။အော်ဒါဆိုဒီမှာ found ဆိုတဲ့ဒီ command လေးက quest 2မှာရှိသွားပြီ။ရှိပြီဆိုရင်ကျွန်တော်ကအဲရင်းလုံးကဲ found စလုံးမဲ့အတွက်လိုတဲ့ data လေးရလိုက်မယ်ဗျာ။ဒါ့တော့ဒီရင်းလုံးတော့ဒီမှာ company လို့ company လို့ရလိုက်မယ်။ CON PAN1 company အဲပြီးရင်တော့ QTY အရေးအတွက်ပေါ့ quality QTY ပြီးရင် state less sale date ရိုက်မယ်ဟုတ်ပြီနော်အဲပြီးရင် sales amount ရိုက်မယ်โอเคအဲ့ဒီမှာတော့ဘားလေးတွေကျွန်တော်ချက်လိုက်အောင်မယ်ညာအဲ့မှာကျွန်တော်တို့ဒါကိုကျွန်တော်ဖောင်အနေနဲ့သုံးပါသုံးပါဆိုတော့ဒီရဲ့ဒါကျွန်တော်တို့ဖောင်နေရဲ့တိုက်တဲ့အနေနဲ့ထားမှာအဲ့တော့ဒီစာတွေကို select လုပ်လိုက်မယ်အဲလောက်ပြီးရင်ဘာကိုရွေးမလဲခုနဖောင်ကိုရွေးလိုက်မယ်ဖောင်ရွေးလိုက်လို့သူကဘာညာတာတကာတွေပဲလာပြောနေတယ် warning ပေးရပေါ့နော်အဲ့တော့ okay ပဲထားလိုက်မယ်အော်ဒီမှာဖောင်လေးမြင်နေရအဲ့ဒီမှာ company မှာကျွန်တော်ဘာရိုက်မလဲ company မှာကျွန်တော် AID လို့ရလိုက်မယ် AID company ဟုတ်ပြီ QTY မှာအဲကျွန်တော် file လို့ရလိုက်မယ် file လို့ရလိုက်မယ်အဲ save lab date မှာကျွန်တော်က132000စနစ်လို့ရရမယ် sales amount မှာတော့3000လို့ရရမယ်3000အရင်တော့နေယူထားလိုက်မယ်ပေါ့နော်နေယူနေလိုက်မယ်အော်အဲ့ဒီရေတဲ့ရဒီမှာဝင်သွားအဲ့တော့နောက်ထပ်တစ်ယောက်ဘယ်သူလာမလဲကဲ I'm Pro Edit ဟုတ်ပြီဒါတော့နမူနာပြောတော့နော်ခင်ဗျားတို့ကတော့ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ project နဲ့ဆိုင်တဲ့ဖောင်ကိုအရင်ဆောက်အောင်မယ်ဖောင်ဆောက်တယ်ဆိုတာလည်းလိုလိုလေးပါဒါတော့ကျွန်တော်တို့ဆောက်ပြီးသားဖောင်လေးကို data တွေကို intro သွင်းတာ okay เนาะဒီနမူနာဖိုင်တွေကိုလည်းကျွန်တော်ဒီ landing page မှာတစ်ခါထည့်ပေးထားပါတယ်ကိုယ်ရေးကိုယ်တိုင်လုပ်နိုင်ဖို့ဟိုအခြေခံမရှိဆိုရင်ရှိပြီးသား table ကနေတန်းလုပ်လို့ရတယ် okay เนาะဒါတော့ new ဒါစင်တည်းရဲ့ tempo တွေကဝင်သွားတယ်เนาะဒါလေးရေဒီဖောင်ရဲ့ tempo တွေကဘယ်မှာတည်တာလဲဆိုတော့ဒီလိုမျိုး data entry တွေအများကြီးသွင်းမဲ့ကြတယ်ဆိုတော့ကျောင်းသားစရောက်တော့ရဲ့ data ကတော့ဇာအနေနဲ့တုံးလို့ရတယ်လေ။ကျောင်းသားအယောက်1000တသိန်းဖြစ်သွားပြီဆိုရင်ဒါတွေကိုကျွန်တော်တို့ကဖောင်လေးဆောက်ပြီးတော့တွင်းတာပို့ပြီးတော့ကျွန်တော်တို့အတွက်လျှင်မြန်မှုရှိရယ်။နောက်ပြီးတော့ကျန်တဲ့ function တွေကိုလည်းဖောင်ပေါ်ကနေမူတည်ပြီးတော့ထပ်မံပြီးတော့ကျွန်တော်တို့က upgrade လုပ်လို့ရတယ်။ Okay နော်။